မင်္ဂလာပါရှင်2024ခုနှစ်အော်တိုဘာလ25ရက်နေ့ရက်နေ့လည်သတင်းတွေကိုတင်ဆက်ပေးပါမယ်။ကျမကတော့မမှုပါရှင်။စစ်ကောင်စီလက်အောက်ခံစကုံတိတ်ရင်ဥဆောင်တဲ့ကချင်အထူးဒေသ1ပြည်သူစစ်40ကျော်လက်နက်ခဲယမ်းတွေနဲ့အတူ KIA ထံကိုအလင်းဝင်ရောက်လာပါတယ်ရှင်။ငန်းများရွာကန်တရာနီးပါးဖမ်းဆီးနှိပ်စက်ခံရပြီးတဦးသေဆုံးသွားတယ်လို့သိရပါတယ်။အိန္ဒိယကိုတံပိုးအထားရဆုံးကုန်တယ်ဖက်နိုင်ငံအဖြစ်ဆက်ရှိဖို့အကျန်းဖတ်စစ်ရှုံးကောင်စီခေါင်းဆောင်မင်းအောင်လှိုင်ကမျော်လင့်တယ်လို့ပြောကြားလိုက်ပါတယ်။ဖားကတ်မှာရှိတဲ့ရှမ်းနီတက်စကန်တခုကို KIA ကတင်ပိုက်လိုက်ပါတယ်ရှင်။ကလောအောင်ဘန်းလက်မှာတာမီနှူးရိုက်နှက်လူရခံရပြီးမအေးဖြစ်သူတေဆုံးပြီးရွှေတွေတွေပါသွားတယ်လို့သိရပါတယ်။ဒီသတင်းနဲ့အတူဒီနေ့နေ့လည်ခင်းရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့အကျန်းဖတ်စစ်ရှုံးကောင်စီလက်အောက်ခံစကုံတိတ်ရင်ခေါင်းဆောင်နဲ့ကချင်အထူးဒေသတစ်ပြည်သူစစ်40ကျော်လက်နက်ခဲယမ်းတွေနဲ့အတူ KIA ထံကိုအလင်းဝင်ရောက်လာကြောင်း KIA သတင်းရင်းမြစ်ကပြောဆိုပါရယ်။အော်တိုဘာလ23ရက်နေ့စကုံတိတ်ရင်ဦးဆောင်နဲ့ကချင်အထူးဒေသတစ်လက်အောက်ခံတမူခုံးရွာမှာပြည်သူစစ်တပ်ဖွဲ့40ကျော်လက်နက်ခဲယမ်းအပြည့်အစုံနဲ့အတူ KIA ထံကိုအလင်းဝင်ရောက်လာကြောင်းအလင်းဝင်လာသူတွေကို KIA ကနှွေးထွေးစွာလက်ခံခဲ့ကြောင်းလည်းသိရပါရယ်ရှင်။လက်နက်ချအလင်းဝင်လာသူတွေကပြည်သူစစ်40ကျော်ပါတယ်လက်နက်ခဲယမ်းတွေတော့စရင်မရဘူးလို့ KIA သတင်းမြစ်ကပြောဆိုပါတယ်။အော်တိုဘားလ18ရက်နေ့ပန်ဝါမြို့ကို KIA ဦးဆောင်တဲ့တော်လန်ရေးတပ်ဖွဲ့တွေကစစ်တပ်လက်အောက်ခံစကုံတက်ရင်ဦးဆောင်တဲ့ကချင်အထူးဒေသတစ်နေကြဆောက်တပ်ခွဲထံမှတိမ့်ပတ်ရရှိခဲ့တဲ့ပန်ဝါမြို့ကလက်နက်ကြီးလက်နက်ငယ်900ကျော်မရေမတွက်နိုင်တဲ့လက်နက်ခဲယမ်းတွေကိုသိမ်းဆီးခဲ့တယ်လို့သိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးတိုင်းငန်းစုမြို့နယ်ငန်းမြကြီးရွာကိုစစ်ကောင်စီတပ်ကပြန်လည်စီးနင်းထိန်းချုပ်ထားစဉ်မှာရွာသူရွာသားတရာနီးပါးဖမ်းဆီးခံထားရပြီးအဲ့ဒီထဲကရွာသားတချို့ကိုစစ်ကောင်စီတပ်ကရိုက်နှက်နှိပ်စက်တာကြောင့်ရွာသားတအူတေဆုံးသွားတယ်လို့ဒေသခံတွေကအော်တိုဘားလ25ရက်နေ့မှာပြောပါရယ်အသက်30အရွယ်ကိုကီရင်ကြီးဟာငန်းမြကြီးရွာကိုစစ်ကောင်စီတပ်ကပြန်လည်ထိန်းချုပ်လိုက်တဲ့အော်တိုဘားလ21ရက်နေ့မှာပဲဖမ်းဆီးနှိပ်စက်ခံရပြီးတေဆုံးခဲ့တာပါဖမ်းဆီးခံနေရတဲ့ဒေသခံတရာနီးပါးတွေကရွာသား6ဦးကအဲ့ဒီကစစ်ကောင်စီတပ်သားတွေလက်ကနေထွက်ပြေးလွတ်မြောက်လာပြီးသူတို့6ဦးမှလည်းခန္ဓာကိုယ်အနှံ့ရင်းမှန်းနှိပ်စက်ခံထားရတဲ့ဒဏ်ရာတွေတိရတယ်လို့ဒေသခံတွေကပြောပါတယ်။ဖမ်းဆီးခံထားရစေရွာကန်တွေဆက်လက်နှိပ်စက်ခံနေရပြီးနောက်ထပ်တေဆုံးသူတွေလည်းရှိနေတယ်လို့ငန်းမြကြီးရွာကန်တအူးက RFA ကိုပြောထားတာလည်းတွေ့ရပါတယ်ရှင်။သူတို့ရွာကိုဝင်တဲ့ပထမရက်မှာဖမ်းမိနှိပ်စက်တုံးကလက်လွန်ပြီးတော့တယောက်သေးတာတော့ရွာကနေပြေးလာတဲ့သူပြောလို့အတီးပြုတ်လို့ရတယ်။ဖမ်းစီပြီးနှိပ်စက်လို့သေးတာတွေများတယ်လို့တော့သိထားတယ်။တက်ကြီးရွယ်ဦးတွေပါမချမ်းတက်ဖြတ်တယ်လို့လည်းကြားရတယ်။ကျွန်တော်အဖေဆိုရင်လမ်းတော်မသွားနိုင်ဘူးအိမ်မှာနေရစ်တာအဲ့ဒါအဖေတော်ဖမ်းထားတဲ့အထဲပါတယ်လို့ကြားရတယ်လို့သူကရှင်းပြပါတယ်။ဖမ်းစီနှိပ်စက်ခံရပြီးနောက်ထပ်တေဆုံးသူတွေရဲ့ရုပ်လောင်းတွေကိုငန်းများကြီးရွာကတာပေါင်းစေမြောင်းပေါင်ပေါ်မှာလာရောက်စွန့်ပစ်တယ်လို့ဒေသခံတွေကပြောဆိုပေမဲ့အတိမပြုတ်နိုင်သေးပါဘူးရှင်။ကာကွယ်ရေးတပ်ဖွဲ့တွေနလခန့်သိမ်းပိုက်ထိန်းချုပ်ထားတဲ့ငန်းမြကြီးရွာကိုအင်အား150ကျော်ပါစစ်ကောင်စီတပ်ဖွဲ့နဲ့ပြူစောတိအဖွဲ့ပူးပေါင်းစစ်ကြောင်းကအော်တိုဘားလ21ရက်နေ့မှာစီးနင်းထိန်းချုပ်ခဲ့ပြီးတဲ့နောက်အရက်သားတွေလည်းဖမ်းဆီးခံထားရတာပါ။အရက်သားအများအပြားဖမ်းဆီးခံထားရတာကြောင့်စကိုင်းတိုင်းဘူးတလင်မြို့နယ်စီပါရွာဖြစ်ခဲ့တဲ့ရက်သားတွေအစုလိုက်အပြုံလိုက်တက်ဖြတ်ခံရတဲ့အခြေအနေမျိုးထပ်မံကြုံတွေ့နေရမှာကိုစိုးရိမ်နေကြတယ်လို့ဒေသခံတွေကပြောပါတယ်။ငန်းမြကြီးရွာရက်စကန်ကိုပြည်သူကာကွယ်ရေးတပ်ပေါင်းစုတွေကအော့ဖ်ကလ16ရက်နေ့မှာတင်ပိုက်ပြီးတဲ့နောက်စစ်ကောင်စီကပြန်လည်ထိန်းချုပ်နိုင်ဖို့စတေမာလဒုတိယအပတ်ထဲမှာစစ်ကြောင်းထိုးခဲ့တာပါ။ငန်းမြကြီးရွာမှာစစ်ကောင်စီတပ်ကတက်ဆွဲပြီးတဲ့နောက်အနီးနားရွာတွေဖြစ်တဲ့မိုးထောင်ရွာအပါအဝင်ရွာ9ရွာကဒေသခံ1000ခန့်နေရဆွန်ကထွက်ပြေးနေရပြီးစားနပ်ရိက္ခာအကူအညီတွေလိုအပ်နေတယ်လို့လည်းသိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာအိန္ဒိယနှစ်နိုင်ငံကြားစီးပွားရေးနှီးပညာနဲ့အခြားကဏ္ဍအသီးသီးမှာပူးပေါင်းဆောင်ရွက်မှုတွေတိုးတက်လျက်ရှိပြီးအိန္ဒိယနိုင်ငံကမြန်မာနိုင်ငံရဲ့တန်ဖိုးအထားရဆုံးကုန်သွယ်ဖက်နိုင်ငံအဖြစ်ဆက်လက်တည်ရှိနေမယ်လို့မျှော်လင့်ယုံကြည်ကြောင်းအကျန်းဖက်စစ်ရှုံးကောင်စီခေါင်းဆောင်မင်းအောင်လှိုင်ကပြောကြားလိုက်ပါတယ်။အိန္ဒိယနှီးပညာနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုအစီအစဉ်ရဲ့နှစ်60ပြည့်အထိမ်းအမှတ်အခမ်းအနားကိုအော်တိုဘားလ24ရက်နေ့ညနေပိုင်းမှာနေပြည်တော်မှာကျင်းပခဲ့ရာမင်းအောင်လှိုင်ကအခုလိုပြောကြားခဲ့တာပါမြန်မာနဲ့အိန္ဒိယနှစ်နိုင်ငံကုန်သွယ်မှုမှာအိန္ဒိယကတထမမြောက်ကုန်သွယ်ဖက်နိုင်ငံအဖြစ်ယက်တိလျက်ရှိပြီး2023-2024ဘဏ္ဍာနှစ်ဖ
February လကုန်ထိစုစုပေါင်းကုန်သွယ်မှုပမာဏမှာ American Dollar တန်းပေါင်း 650.182 သန်းရှိကြောင်းသိရပါတယ်။အိန္ဒိယနေပညာနဲ့စီးပွားပူးပေါင်းဆောင်ရွက်မှုအစီအစဉ်သည်ကမ္ဘာတောင်ချမ်းနိုင်ငံများပူးပေါင်းဆောင်ရွက်မှုဆိုတဲ့ဖွံ့ဖြိုးဆဲနိုင်ငံများအချင်းချင်းပူးပေါင်းဆောင်ရွက်မှုအတွက်အရေးပါတဲ့အင်အားစုဖြစ်တယ်လို့မင်းအောင်လိုင်ကပြောကြားခဲ့ပါတယ်။မြန်မာနိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံတဲ့နိုင်ငံဒေသပေါင်း53ခုအနက်2024ဇန်နဝါရီလအထိယင်းဒီမြုံနှံမှုစီးရင်ကအိန္ဒိယနိုင်ငံရဲ့ယင်းဒီမြုံနှံမှုအဆင့်က17အထိရှိနေပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကချင်ပြည်နယ်ဖားကတ်မြို့ဆယ်စင်းဒေသရှိရှမ်းနီတပ်ဖွဲ့ SNA ရဲ့တပ်စခန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA ကယနေ့နံနက်မှာသိမ်းပိုက်နိုင်ခဲ့တယ်လို့ကချင်စစ်ရေးသတင်းမြစ်တူကပြောပါတယ်။ဖားကတ်တာမခန်ဆယ်စင်းသားကပန်းစေးဆိုတဲ့ SNA ပေါ့ရှမ်းနီတပ်ဖွဲ့တွေကိုဒီမနက်9နာရီလောက်မှာအပိသက်သိမ်းပိုက်နိုင်ခဲ့တယ်လို့စစ်ရေးသတင်းမြစ်ကပြောပါရယ်။ရှမ်းနီတပ်ဖွဲ့စစ်ကောင်စီနဲ့ပူပေါင်းပြီးရခိုင်ကလည်း KIA နဲ့တိုက်ပွဲတွေဖြစ်ပွားခဲ့တဲ့တပ်ဖွဲ့တစ်ဖွဲ့လည်းဖြစ်ပါရယ်။ဆယ်စင်းဒေသရှိ SNA တပ်စခန်းသိမ်းပိုက်နိုင်မှုနဲ့လက်နက်ခဲယံစစ်တုပ်ပန်းရရှိမှုအခြေအနေကိုတော့ဆက်လက်စုံစမ်းနေသေးပဲဖြစ်ပါရယ်။ရခိုင်ကလည်းဆယ်စင်းဒေသရှိစစ်ကောင်စီနဲ့ရှမ်းတပ်ပူပေါင်းတပ်တွေရဲ့စခန်းတချို့ကို KIA ကသိမ်းပိုက်နိုင်ခဲ့တဲ့ဖြစ်စဉ်လည်းရှိခဲ့ပါတယ်။ KIA အနေနဲ့ဖားကတ်မြို့နယ်အတွင်းရှိစစ်ကောင်စီတပ်စခန်းများစွာကိုသိမ်းပိုက်ထားပြီးမြို့ area ထပ်ဝက်ကျော်ကိုစုံမိုးထားတယ်လို့စစ်ရေးသတင်းမြစ်တချို့ကပြောပါတယ်ရှင်။ဒီနေ့နေ့လယ်ခင်းရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ရှမ်းပြည်နယ်တောင်ပိုင်းကလော့အောင်ဘန်းလန်းတနေရာမှာတားမိနှစ်ဦးကိုအမျိုးသားနှစ်ဦးကကြောက်ခဲထည့်ထားတဲ့အိတ်နဲ့ထုနှက်ပြီးရွှေရဲပစ္စည်းလူရက်ခဲရာမိခင်ဖြစ်သူတေဆုံးခဲ့ရပါတယ်။မနေ့ကအော်တိုဘားလ24ရက်နေ့နနက်ကအောင်ဘန်းမြို့မှာအသက်50အရွယ်ခန့်အမျိုးသမီးနဲ့တားဖြစ်သူတို့ကလောမြို့မှာအပြန်ကလောအောင်ဘန်းလမ်းမကြီးပေတောင်ရိုးစပင်းနဲ့ရင်ကျေးမှုရုံမဲခိုတောင်အတက်လမ်းမှာနားနေစဉ်လူရက်ရိုက်နှက်မှုဖြစ်ပွားခဲ့တာပါဆိုင်ကယ်နဲ့လူနှစ်ယောက်ရောက်လာတယ်အနားကလာပြီးအိတ်နဲ့ခေါင်းကိုရိုက်သွားတာအိတ်ထဲမှာတော့ကြောက်ခဲတွေပါတယ်တားဖြစ်တဲ့သူအော်ဟစ်အကူညီတောင်းတော့ရွှေရဲပစ္စည်းတွေလူရက်သွားတယ်လို့မြို့ကန်တကူကပြောပါတယ်တန်ရာရထားတဲ့အမျိုးသမီးတို့ကိုတော့အောင်မန်းဆေးရုံကနေတစင်တောင်ကြီးဆက်ဆံထုံးဆေးရုံကိုပို့ဆောင်ကုသစင်မှာတည်ဆုံခဲ့ရတာပါလူရက်သွားတဲ့သူကိုတော့ဖမ်းမိထားခြင်းမရှိသေးဘူးလို့မြို့ကန်တွေကပြောပါတယ်အောင်မန်းမြို့မှာပြီးခဲ့တဲ့စက်တင်ဘာလကလည်းရွှေဆိုင်တဆိုင်ဓမြတိုက်မှုဖြစ်ပွားခဲ့သေးပါတယ်ရှင်ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအားလုံးကိုစိတ်နှပြကျန်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်
Santa Pia, me, Mangan, no, go to sit down here.